FM မှာ Facebook Fan များနဲ့မြန်မာနိုင်ငံပြည်သူပြည်သားများအားလုံးမင်္ဂလာပါလို့နှုတ်ခွန်းဆက်တာပါတယ်။ဒီမှာတော့ပမခဒေါက်တာဝင်းစွေပမခဌာနမှအသေးရောဂါပညာဌာနမြောက်လာဘပြည်သူစီယုံကြီးရန်ကုန်ဖြစ်ပြီးတော့စိတ်သွဲနှိမ့်ချန်ကွာဖြစ်ပါတယ်။ဒုတိယဥက္ကဋ္ဌမြန်မာအသေးဖောင်ဒေးရှင်းနဲ့ဒုတိယဥက္ကဋ္ဌမြန်မာနိုင်ငံဆရာများအသင်းမြန်မာနိုင်ငံအစိုင်းဦးလန်းချောင်းနဲ့အသေးရောဂါပညာဌာနကလည်းတာဝန်ထမ်းဆောင်နေပါတယ်ရှင်။ဒီမှာအနေနဲ့ဒီနေ့ပြောကြားမှာတော့ဒီနေ့ဇွန်လ28ရက်နေ့မှာကြောက်မယ်ကမ္ဘာအသက်ရောက်ယောဂနေ့မှာဆိုလို့ရှိရင်ကျွန်တော်အနေနဲ့မြန်မာနိုင်ငံမှာဘာတွေများပြုလုပ်နေတယ်ဘာအစီအစဉ်များရှိတယ်ဆိုတာကိုပြောကြားခြင်းဖြစ်ပါတယ်ကောအသိအတော်ပြပေါ်လာမှုပြောမယ်ဆိုလို့ရှိရင်2010ခုနှစ်မှာ World Assembly ခေါ်တဲ့63ကြိမ်မြောက်အစည်းအဝေးကနေပြီးတော့မှကမ္ဘာလုံးမှာအသိအတော်တွေများပြားနေအများပြားနေပြည်သူလူထုတွေကိုအသိအတော်ကပပျောက်ချင်တယ်အဲ့လိုပပျောက်ချင်တဲ့အတွက်ကြောင့်မလို့ကမ္ဘာနိုင်ငံလုံးမှာဆိုရင် International ကနေပြီးတော့မှအသိအတော်နေ့ဆိုတော့ယူဇွန်လ28ရက်နေ့အဖြစ်သတ်မှတ်ပါတယ်ဒီဇွန်လ28ရက်သတ်မှတ်အကြောင်းရင်းကတော့အသိအတော်ဘီဘိုးကိုစတင်တွေ့ရှိခဲ့တဲ့ဒေါက်တာဘလန်ဘိုင်ရဲ့မွေးနေ့ဖြစ်ပါတယ်သူ့ကိုနိုဘယ်ဆုရှင်နဲ့ဖြစ်ပြီးတော့ကွန်ပျူတာအဖြစ်ပညာရှင်ကွန်ပျူတာအဖြစ်ဇွန်လ28ရက်နေ့ကိုကမ္ဘာအသိအရောဂါနေ့ဖြစ်သိစဉ်တိုင်းခုနှစ်အထိကျင်းပခြင်းဖြစ်ပါတယ်ဒီနှစ်ဇွန်လ28ရက်မှာကြောက်မယ်ကမ္ဘာအသိအရောဂါသဝနေ့မှာဆိုလို့ရှိရင်ဒီကမ္ဘာအသိအရောဂါသဝနေ့ရဲ့ဆောင်ပုံးလေးကြောင်းကိုလည်းပဲပြောချင်ပါတယ်ဒီနှစ်ဆောင်ပုံးကတော့ invest in eliminating hepatitis မြန်မာလိုကြားလို့ရှိရင်တော့အသိအရောဂါကွင်းဖို့ရင်းနှီးမြှုပ်နှံဆောင်ရွက်ဆိုပါဘာဖြစ်လဲဆိုတော့ကျွန်တော်မြန်မာနိုင်ငံမှာဆိုလို့ရှိရင်အသိအရောဂါသဝဘီဘိုးတွေစီဘိုးအများကြီးရှိပါတယ်။ဘီဘိုးဖြစ်တဲ့ရာဂိုင်းလုံးကတော့6.5ရာဂိုင်းလုံးရှိပြီးတော့မှစီဘိုးဖြစ်တဲ့ရာဂိုင်းလုံးက2.6ရာဂိုင်းလုံးရှိပါတယ်။ဒီရာဂိုင်းလုံးရှိတဲ့အရေတွေ့တဲ့เนาะဟိုသုံးပုံတစ်ပုံတော့ပဲကျမတို့နိုင်ငံမှာလာရောက်ပြီးတော့မှလာပြီးတော့မှကျမတို့เนาะဒီဟိုဆရာဝန်နဲ့ဆွေးနွေးတိုင်းမှာစီကူတာပါတယ်။အဲ့လိုကူတာတဲ့အချိန်မှာဆိုကြံခဲ့တဲ့အော်မစစ်စရာလူများအများကြီးရှိပါတယ်ဒီလူတွေအတွက်ကိုကျမတို့ ਨੇ ဒီနေ့မှာဆိုလို့ရှိရင်လူတိုင်းလူတိုင်းဟာဘီဘိုးရှိမရှိစီဘိုးရှိမရှိစစ်စစ်ကူတာပါလို့ပြောခေါ်ပါတယ်ဘီဘိုးနဲ့စီဘိုးမှာဆိုလို့ရှိရင်เนาะဘီဘိုးမှာကာကွယ်ဆေးရှိပါတယ်ဒါမှမဟုတ်ဘီဘိုးရှိလားမရှိလားစီပြီးလို့ရှိရင်ဘီဘိုးမရှိရင်ကာကွယ်ဆေးကိုချက်ချင်းထိုးပါမယ်ဘီဘိုးကာကွယ်ဆေးသုံးလုံးထိုးရပါတယ်စီဘိုးကတော့ကာကွယ်ဆေးမရှိပါဘူးเนาะစီဘိုးကကာကွယ်ဆေးမရှိမယ်စီဘိုးရှိရခါကြလို့ရှိရင်မစီဘိုးအကောင်ရင်ဆေးရတယ်အကောင်ရင်မရှိဘူးဆိုလို့ရှိရင်တော့စီဘိုးသက်ဆေးတော့ဆက်မလုပ်ဘူးစီဘိုးအကောင်ရင်ရှိတယ်ဆိုလို့ရှိရင်ကျွန်တော်အနေနဲ့စီဘိုးသက်ဆေးတော့၃ညအဖြစ်နောက်ဆက်တွဲဖြစ်တဲ့အသေးချောက်အသေးကင်စာယောဂများကိုကာကွယ်နိုင်မှာဖြစ်ပါတယ်နောက်တစ်ခုကတော့เนาะကျွန်တော်အနေနဲ့ဒီဘီဘိုးစီဘိုးတွေကိုကာကွယ်နေရမှာဒီနေ့မှာဆိုလို့ရှိရင်အခုဆိုလို့ရှိရင်တက်မလော့ခမ်းမမှာဇူလိုင်29နဲ့28ရက်နေ့မှာကမ္ဘာအသက်ရောက်နေ့ခန်းနာကိုကြီးကြပ်ခမ်းမနာကျင်းပမှာပါဒီမှာဆိုလို့ရှိရင်ကျွန်တော်ပြန်ပြီးဟောပြောနေနေနဲ့တဲ့တော့ဘီဘိုးစီဘိုးနောက်အရေးဆုံးဖြစ်တဲ့အသေးယောဂအသေးစီပုံယောဂများကျွန်တော်ခေါ်ပြောင်းပြန်ဖြစ်ပြီးတော့မှနောက်ပြီးတော့နောက်ဘီဘိုးရုပ်အခါမဲ့လူရောက်တထောင်ဟိုစစ်စစ်ပြီးမယ်ဘီဘိုးကာဝဲစီကိုလည်းလူရောက်တထောင်အခါမဲ့ထိုးနှက်ပေးမှဖြစ်ပါတယ်နောက်ပြီးတော့မှ free consultation လို့ခေါ်တဲ့ဆေးဝင်များနဲ့လည်းဘီဘိုးရှိတဲ့လူစီဘိုးရှိတဲ့များဆွေးနွေးနိုင်ပြီးတဲ့အခါကျတော့မှန်မြောက်ကြည့်ခြင်းနောက် ultrasound ရိုက်မယ် ferrous scan ရိုက်မယ်အစီအစဉ်များလည်းရှိပါတယ်နောက်ဖြောပြေးအနေနဲ့တော့အနုပြန်ရှင်များအနေနဲ့လည်းဖြောပြေးအစီအစဉ်များရှိပါတယ်ဒါကတော့ကျွန်တော်28ရက်တက်မလခံမှာလုံးမဲ့အစီအစဉ်မှာနောက်တစ်ခုကတော့ခုနပြတဲ့ကတူမှာအခုဒီနေ့28ရက်နေ့ဆိုလို့ရှိရင်ကျမတို့အသက်ရောက်တော့နေ့ကိုကျင်းပမှာပါဒီမှာဆိုလို့ရှိရင်လည်းဘီဘိုးစစ်မဲ့အကောင်ဝဲစစ်ထိုးမဲ့ပညာပေးဟောပြောမဲ့နောက်ပြတော့မှာမိကွန်းများလည်းပြောကြမှာဖြစ်ပါတယ်နောက်တစ်ခုကတော့ကျမတို့ဒီနေ့အနေနဲ့ကျမရဲ့အာကစားဝန်ကြီးဌာနကနေပြီးတော့မှမကွင်းပြုံမှာဇွန်လ30ရက်နေ့မှာကမ္ဘာအသက်ရောက်ယောဂနေ့ကိုကြီးကြပ်ခံတော့တာကျင်းပမှာပါဒီမှာဆိုလို့ရှိရင်လည်းအသက်ရောက်တော့ဘီဘိုးစီဘိုးများစစ်ဆေးပေးမယ်ဘီဘိုးအခမဲ့ထိုးနှံပေးမယ်နောက်ပြီးဟောပြောပွဲမှာဘီဘိုးအကြောင်းစီဘိုးအကြောင်းအရေးကြောင့်ဖြစ်တဲ့အသက်ရောက်အကြောင်းအရာကိုကျမတို့အနေနဲ့ဟောပြောပို့ချမှာဖြစ်ပါတယ်နောက်ပြီးတော့လက်ကမ်းစာသားများလည်းဝေမယ်နောက်ပြီးတော့အခမ်းအနားသုံးခုစလုံးမှာဆိုလို့ရှိရင်လက်ဆောင်ပစ္စည်းများလည်းပေးရခြင်းအဖြစ်လူတိုင်းလူတိုင်းမှာဒီအသက်ရောက်ယောဂဆိုတာအရေးကြီးပါလားဆိုတာသိရှိပြီးတော့လူတိုင်းဘီဘိုးစီဘိုးများကိုစစ်ဆေးသင့်ပါတယ်ဒီနေ့အစီအစဉ်မှာနော်2019ခုနှစ်မှာဇွန်လ28ရက်မှာကြာမယ်ကမ္ဘာအသက်ရောက်ယောဂနေ့အကြောင်းကိုကျမတို့ကတည်တည်နေများလှုပ်ဆောင်ရတဲ့အချက်များဒီကျမတို့မြန်မာနိုင်ငံမှာဗာများလှုပ်ဆောင်များအကြောင်းပြောကြားခဲ့ပါတယ်ဒီတိုင်းပဲဒီကမ္ဘာလုံးမှာရှိတဲ့လူတိုင်းလူတိုင်းအားလည်းပဲတန်ငယ်ပေါင်းရာကျော်ပြီးတော့မှဒီနေ့ကိုဇွန်လ28ရက်နေ့ကိုကမ္ဘာအသက်ရောက်နေ့များကျင်းပမှာလည်းဖြစ်ပါတယ်ဒီလိုကမ္ဘာအသက်ရောက်ယောဂနေ့ကိုနှစ်တိုင်းကျင်းပပြီးတော့လူတိုင်းလူတိုင်းဟာအသက်ရောက်သဝါဘီဘိုးစီဘိုးများကင်းဝေးပြီးတော့တတန်းရှိမယ်နော်တတန်းရှိပြီးယောဂများလည်းကျင်းဝေးကြပါစေနောက်ပြီးတော့ဘီဘိုးစီဘိုးလူတိုင်းစစ်ဆေးပြီးတော့ဘီဘိုးမရှိရင်ကာကွယ်စစ်ထိုးပါစီ
ဘူးနဲ့ဘီဘူးနဲ့ရှိရင်လည်းပဲအချိန်မီကုသပါအသက်6အသက်ကံဆိုင်ဖြစ်ခင်မှာကုသကြပါလို့တိုက်တွန်းပြောချင်ရင်လည်းနှုတ်ဆက်ပါတယ်ကျေးဇူးတင်ပါတယ်C-Firm, caring for well-being.